ကျွားရောက်လာတဲ့အပရိသတ်အားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံပါစေလို့ပထမဆုံးနှုတ်ခွန်းဆက်လိုပါတယ်ကျွန်တော်တို့ဒီကနေ့ကတော့ကျွန်တော်တို့မြန်မာနိုင်ငံဆရာဝန်အသင်းဒီ HIV ဆေးပညာအဖွဲ့အနေနဲ့ကျွန်တော်တို့ကမ္ဘာခုကကြာဆင်းမှုကူးစက်ရောဂါတိုက်ဖျက်ရေးအထိအမှတ်ကိုကျင်းပတာဖြစ်ပါတယ်ကျွန်တော် World AIDS Day သို့မဟုတ်ဒီကမ္ဘာခုကအားကြာဆင်းမှုကူးစက်ရောဂါတိုက်ဖျက်ရေးနေ့ကနှစ်စဉ်ဒီဇင်ဘာလ1ရက်နေ့မှာသတ်မှတ်ထားပါတယ်။ဒါပေမဲ့ကျွန်တော်တို့အနေနဲ့တော့ဒီနေ့မြန်မာနိုင်ငံဆရာဝန်အသင်းမှဒီလိုကျန်းမာရေးဟောပြောပွဲကျင်းပရခြင်းဖြစ်ပါတယ်။ကျွန်တော်တို့ဒီ HIV ဟာ1982ခုနှစ်မှာနော်အမေရိကန်နိုင်ငံမှာပထမဆုံးတွေ့ရှိခဲ့တယ်။အဲ့ဒီကနေတဆင့်ပေါ့နော်။ကျွန်တော်တို့ကအာဖရိကနိုင်ငံတွေမှာရဲအနောက်နိုင်ငံတွေမှာရဲတော်တော်ပဲတော်မီလောင်တယ်လို့အရှိန်အဟုန်ကြီးမြင့်စွာနဲ့ပြန့်နှံ့ခဲ့တယ်။အဲ့ဒီစောစောပိုင်းတော့ကျွန်တော်တို့အာရှနိုင်ငံတွေအနေနဲ့ဒီယောဂါကိုကျွန်တော်တို့ကကြားပဲကြားဘူးခဲ့တယ်။ကျွန်တော်တို့ဒီအာရှနိုင်ငံတွေဟာအထူးသဖြင့်ဒီယောဂါဟာကိုယ်နဲ့မပတ်သက်ဘူး။နာကိုယ်နဲ့မသက်ဆိုင်ဘူးကိုယ့်စီကိုလည်းရောက်လာမှမဟုတ်ဘူးလို့ပဲအဲ့လိုပဲတွေးခေါ်ယူဆခဲ့ကြတယ်။ဒီယောဟာကိုနဲ့အဝေးကြီးပေါ့နော်ဖြစ်တဲ့လူအနည်းငယ်ဟာလည်းဒီအနောက်နိုင်ငံတွေကိုခရီးသွားလာပြီးမှကူးစက်ပြီးပြန်လာတဲ့လူတွေဖြစ်နေတယ်ဒါပေမဲ့မမျှော်လင့်မဲနဲ့ကျွန်တော်တို့နိုင်ငံမှာ1988ခုနှစ်မှာပထမဆုံးသင်္ဘောသားတဦးမှာကျွန်တော်တို့တွေ့ရှိရတာဖြစ်လာတယ်ဒါလည်းပဲဒါအနောက်နိုင်ငံကနေကူးစက်လာတာလို့ပဲယူဆကြတာပေါ့ဒါပေမဲ့1989ခုနှစ်မှာကျွန်တော်တို့ပြုံးကနေပဲဒီ HIV ပိုးဟာကျွန်တော်တို့မြန်မာနိုင်ငံကိုရောက်ရှိနေတာကိုတွေ့ရပါတယ်။ဆက်ဆခြင်းတော့ကတော့မူရစေထိုးပြီးသုံးဆွဲတဲ့လူတွေမှာတွေ့ရပါတယ်။ဆိုအဲ့ဒီတော့ကလည်းဟာဒါမူရစေထိုးပြီးသုံးဆွဲတဲ့လူတွေမို့လို့ဖြစ်တာပဲဆိုပြီးပြောခဲ့ရတာနည်းတဖြည်းဖြည်းပြည်သူလူထုအတွင်းကိုအရှိန်ဟုန်ကြီးစွာနဲ့ပြန့်နှံ့ခဲ့ပါတယ်။ကျွန်တော်အနေနဲ့က1989ခုနှစ်ထဲကစပြီးတော့ဒီ HIV ပိုးကူးစက်တဲ့လူနာတွေကိုကျွန်တော်ကြည့်ခဲ့ရပါတယ်။အဲ့ဒီခေတ်တုန်းကထိတ်လန့်ခြောက်ခြားမှုတွေကလည်းတော်တော်များပါတယ်။ကုသမဲ့ဆေးဆိုတာလည်းလုံးဝမရှိပါဘူး။89နောက်ပိုင်းမှာ90ခုနှစ်လောက်မှာတကယ်တော့ကျွန်တော်ကရန်ကုန်ဆေးရုံကြီးမှာသွေးရောဂါအထူးကုဌာနမှာတာဝန်ထမ်းဆောင်လာပါ။ဒါပေမဲ့ဒီရောဂါဖြစ်လာတဲ့အခါကျတော့အထက်ပန်းစိုးတန်းမှာရှိတဲ့ကုသရောဂါဆေးရုံမှာနေပြီးတော့90ခုနှစ်မှာကျွန်တော်အဲ့ဒီမှာဌာနတစ်ခုတည်ထောင်ခဲ့ပါတယ်။ကျွန်တော်အဲ့ဒီမှာဒီ HIV ပိုးရှိတဲ့လူနာတွေကိုကျွန်တော်တို့ဆရာဝန်တွေအဲ့ဒီမှာရှိတဲ့ဆရာဝန်တွေနဲ့အတူကျွန်တော်တို့ပြုစုစောင့်ရှောက်ပေးခဲ့ပါတယ်လူနာအကုန်လုံးလို့ဟာကျွန်တော်တို့ယောဂဝေဒနာပြင်းထန်စွာခံစားနေရပါတယ်ကျွန်တော်တို့အစွန်းကုန်ကုသပါတယ်အဲ့ဒီခေတ်တုန်းကကျွန်တော်တို့ဆေးဝါးပစ္စည်းဆိုတာလည်းလုံလုံလောက်လောက်မရှိ ART ဆေးဆိုတာလည်းမရှိကုသဖို့ငွေရေးကြေးဆိုတာလည်းအခက်အခဲတော်တော်များများရှိပါတယ်အဲ့ဒီကြားရရပဲကျွန်တော်တို့အတက်နိုင်ဆုံးအကောင်းဆုံးဆိုပြီးတော့ကုသပေးခဲ့တဲ့လူနာတွေထဲမှာတော်တော်များများတော့တက်တာရတက်တာကြောင့်ရပြီမယ်တစ်ချိန်တစ်ခါမှာယောဂါပြန်ဖြစ်ပြီးတဲ့အခါကျတော့အကုန်လုံးသေဆုံးကြပါတယ်တော်တော်လေးကိုခက်ခဲပါတယ်အဲ့ဒီကြားထဲမှာကျွန်တော်တို့ဟာတန့်တိုင်သလောက်ဒီလူနာတွေဟာဘာကြောင့်သေဆုံးနေလဲခုခံအားကြာဆင်းတဲ့အခါမှာဘာယောဂါတွေများဖြစ်လာလဲဆိုတာကိုကျွန်တော်တို့လေ့လာကြတယ်သူတေသနာလုပ်ကြတယ်ဒါပေမဲ့လူနာတွေကိုတက်တာအောင်ကုပေးလို့ရပါမယ်ပျောက်ကင်းအောင်ကုသုံးလည်းမရပါဘူးနောက်ဆုံးသိမ်းဆုံးတဲ့အထိဖြစ်ပါတယ် ART ဆေးတွေပေါင်းစပ်ပြီးကုသတဲ့နေရာတော့1996ခုနှစ်မှာအမေရိကန်နိုင်ငံမှာစပြီးတွေ့ရှိခဲ့တယ်ကျွန်တော်တို့နိုင်ငံမှာတော့2003ခုနှစ်လောက်မှာစပြီးတော့ကျွန်တော်တို့စပြီးတော့ကုနိုင်ခဲ့တယ်ဒီနေ့ဒီရဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဒီ HIV ပိုးရောဂါရှိနေတဲ့လူတွေကိုတိတိယောက်ယောက်ကုသနိုင်တဲ့အဆင့်ကိုရောက်နေပါပြီ။တစ်ချိန်တစ်ခါတော့ကျွန်တော်တို့ဒီလူနာတွေဟိုကုသတဲ့နေရာမှာဟိုတက်တာအောင်ပဲကုသနိုင်ခဲ့တော့လဲဒီနေ့ဒီရက်တော့တက်တန်းရှည်အောင်ဆိုပြီးတော့ကုသနိုင်ခဲ့ပါတယ်။ဒီ ART ဆေးတွေကလည်းဒီနေ့ဒီရက်မှာဆိုရင်ကျွန်တော်တို့ကနိုင်ငံနဲ့အတက်မှာကျွန်တော်တို့ကဟိုအခမဲ့ကုသလို့ရနေတဲ့အဆင့်မှာရှိပါတယ်။ကျွန်တော်တို့မြန်မာနိုင်ငံမှာ HIV ပိုးဆွဲနေတဲ့လူနှစ်သိန်းခန့်လောက်ရှိတယ်လို့ခန့်မှန်းတယ်အခု ART ပေးနေတဲ့ဒီဆေးတွေပေးနေတာတသိန်းခန့်လောက်ရှိတယ်လို့ကျွန်တော်တို့ခန့်မှန်းလို့ရပါတယ်
都到了那等于老师的路就能够看满笔没就能够好你这样的等于不都得满满的吧就能够看满他了没事吧啊故各把各拉的每个你比如就能够那套内都在工业嘛各把我嘛的 HIV AIDS 有高楼啊跟谁啊就算没事比如就能够你好但满他了是吧那套内都在说为的路为但是没得到了没为了吧大家有这样的话别的路第一个把面积我的第一个标签我路没来说了到了里面看到看到他们就在那里压奶奶路天嘛第二天嘛 ARDC 到你路线这样的话现在这家到没说路线吧所以说谁我们别不慢慢刚刚你谁有人到没谁有钱慢慢到没然后这样的话谁我们慢慢顾大没说不慢的单你把都没帮忙的当老公你奶奶路有啥吧